အားလုံးပဲမင်္ဂလာပါ Messenger နေပြီးတော့ HP R607 လေးကို review လေးလုပ်ပြပေးပါဆိုတော့ကျွန်တော် unboxing လေးနဲ့ဒီကားရဲ့အားသာချက်အငယ်ချက်တွေကိုပြောပြပေးမှာဖြစ်ပါတယ်နောက်ဗီဒီယိုမှာလည်းကျွန်တော်ဒီ WBS T64 လေးနဲ့ comparison လေးလည်းအနည်းငယ်လုပ်ပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီကားလေးရဲ့အားနည်းချက်နှစ်ချက်ကိုအရင်ပြောပြမှာဖြစ်ပါတယ်ဒီကားမှာအားသာချက်တွေလည်းအများကြီးရှိရပါတော့။မှာတော့သူ့ရဲ့ scale ပေါ့သူက116 scale လို့ပြောထားပေမဲ့ပုံမှန်116 scale တဲ့နည်းနည်းလေးတော့သေးတယ်လို့ခံစားရတယ်ဗျ။180လောက်လည်းမသေးဘူး116လောက်အပြည့်လည်းမကြီးဘူး။ဒီ steering servo ကကြတော့ဒီမှာ A7 mountain ဆိုတော့နည်းနည်းလေး suspension travel တိတ်မရှိနောက်ဖက်မှာဆိုတာဒီ link နဲ့ဒီအောက်က battery box နဲ့နည်းနည်းထောက်နေပါတော့အဲ့တော့ suspension travel လေးကအရင်ကမရှိဘူး။ဒါချက်အနေနဲ့တော့ဒီကား detail ရမ်းလာရတယ်။ Defender 110ပုံစံမျိုးလောက်ထားပါတော့ပြီးရင်ဒီမှာ spare bay နဲ့လည်းပေါ်ပါတယ်။ပုံမှန်ချန်နေလည်းပါပြီးသားပြီးရင်ဒီမီးရလည်းအစုံတော်တော်လေးလာရပါတော့။ပြီးရင်သူ့မှာ waterproof system တွေလည်းပါတယ်။waterproof ကဘယ်လိုပုံစံအလုပ်လုပ်လဲဆိုတော့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်။ဒီရဲ့ဒီချက်စီကတော့ metal နဲ့လုပ်ထားကြ။ဆိုတော့ဒီကားအကြောင်းလေးကိုအသေးစိတ်ရှင်းပြရရင်တခုချင်းစီပြပြပေးမှာဖြစ်ပါတယ်။ကားကိုဘယ်လိုဖွင့်ရလဲဆိုဒီနောက်မှာဗျ body clip လေးရှိပါတယ်။ဘယ်လိုလေးဖွင့်လိုက်ရရပါတော့။ပြင် body ဒီ hard body တော့တော်တော်လေးလည်းလှတယ် detail ကောင်းတယ်။အလားထားလို့တော့အဆင်ပြေပါတယ်ဒီကားကတော့ဒီမှာပေါ့နော်။သူက waterသူကတော့ IP84 waterproof လို့ပြောထားရပါတော့ waterproof ဆိုပေမဲ့အဲ့လိုရေထဲရောအဲ့လိုယုံပြီးတော့အရင်ရောမမောင်းနိုင်တယ်ပေါ့နော်သူဘယ်လိုလုပ်ထားလဲဆိုတော့ဒီပုတ်ပြားလေးကရေထိရင်အဲ့လို short ဖြစ်ပြီးပြတ်နိုင်တယ်ပေါ့နော်သူကဒီမှာသူ့ရဲ့ body မှာ design ထွန်းထားပါတော့တော်တော်လေးမိုက်ပါတယ်ရေနည်းနည်းပါးပါးစင်တာခံနိုင်အောင်ပေါ့နော်ရေလုံးအောင်ဒီမှာခွက်လေးနဲ့ထည့်ထားပေးရဖြစ်တယ်အဲ့ ESC ပုံလေးကိုဒီခွက်လေးထဲမှာထည့်ထားအောင်ရေတော်ရုံတန်အောင်တော့ရေစိုးအားကြီးပါနေခံနိုင်မှာဖြစ်ပါတယ်ဘက်ထရီတက်မယ်ဆိုတော့ဘက်ထရီကလူတွေတက်ရမှာဗျ power clock ကတော့ဒီမှာတော့ဒီကားရဲ့အသာချက်အနေနဲ့တော့သူကအဲ့ဒီ waterproof ဖြစ်မယ်ပြီးရင်ရုပ်ထွက်ဒီအရင်မိုက်တယ်ပြီးရင်ဒီမီးတွေကတော်တော်လေးမိုက်တယ်မောင်းကလည်းတော်တော်လေးကို smooth ဖြစ်တဲ့ထဲပါရအောင်နော်ဒီမှာသူ့ရဲ့ remote လေးကတော့ deck နှလုံးထည့်ရမှာဗျဒီ deck နှလုံးထည့်ရမှာဖြစ်ပါတယ် fully proportional လည်းဖြစ်ပါတယ်ဒီမီးတွေကလည်းအမျိုးစုံပြောင်းလို့ရတယ်ပြီးရင်ဒီ throttle transfer ကြောင့်ဒီကားထဲမှာ cruise control ပုံစံမျိုးပေါ့နော်လီဘောင်နှိပ်ဆရာမလို့ပဲဒီနေ့ပိုင်းမောင်းနေတဲ့ခါကျရင်လီဘောင်နှိပ်ဆရာမလို့ဒီ steering လေးပဲမောင်းလို့ရှိရင်အဆင်ပြေပါနော်ဒါလေးကိုနှိပ်လှည့်လိုက်ရင်သူက auto မောင်းနေတယ်ပေါ့ဒီကကျတော့ steering train ဆိုတော့ဒီ steering ရဲ့ alignment ကိုချိန်ပေးရဖြစ်ပါတယ်ဟို mini crawler လေးတွေဝယ်ပြီးဆိုရင်အဲ့လိုမျိုး
မြေကြီးပေါ်မှာပဲမြေပြန့်ပေါ်မှာမောင်းတာမလို့ဘဲနဲ့ဒီလိုအတက်လေးတွေကိုယ့်အကူဟိုစိတ်ကူးရှိသလိုလုပ်ပြီးတော့မောင်းတာပို့ပြီးတော့အဆင်ပြေရဗျဒီကောင်လေးကိုစမ်းပြီးတော့ပေါ်တက်ကြည့်ပေးမယ်